ညာရဲ့စီးပွားရေးရဲ့နိုင်ငံရေးရဲ့ဒီ friend zone relationship တခုလို့ပဲသိရမလားထုတ်ပြလို့တော့မရဘူးရင်းထဲမှာပဲရှိရဲဆိုသူတို့ပေါ့မင်္ဂလာပါကျွန်တော်ပါပဲအခုပြောပြပေးမှာဒီ Manus AI အကြောင်းပဲဖြစ်ပါတယ်Manus AI အကြောင်းမပြောခင်မှာကျွန်တော်အရင်ဆုံးသိထားတင်တာက AI ဆိုတာဘာလဲ AI ဆိုတာ Artificial Intelligence လူပိန်းနားလည်နည်းနဲ့ရှင်းပြရလို့ရှိရင်လူလိုစဉ်းစားတွေးခေါ်နိုင်တဲ့တူပညာရေးရှိတဲ့ computer system တစ်ခုပဲဆိုပါတော့လူတွေအတွက်ဘာအသုံးဝင်လဲဆိုလို့ရှိရင်မသိတဲ့အကြောင်းအရာတွေချက်ချင်းမေးလို့ရမယ်လူချင်းတဲ့ပုံတွေကိုချက်ချင်းထုတ်ခိုင်းလို့ရမယ်ဗီဒီယိုတွေရောပေါ့နော်လက်ရှိမှာ AI လို့ပြောလိုက်တဲ့နဲ့လူတော်တော်များများ ChatGPT တို့ Gemini တို့ DeepSeek တို့ကိုပြေးမြင်မှာပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့ဒါတွေကတော့လက်ရှိလူတော်တော်များများအသုံးပြုနေတဲ့ AI software တွေပါပဲအခုပြောပြမယ် Manus AI ဆိုတာကလည်းအဲ့လိုပဲ AI software တွေတဲ့ software တစ်ခုပဲဖြစ်ပါတယ် Manus AI အကြောင်းစပြောရမယ်ဆိုလို့ရှိရင်သူ့ရဲ့မူလမိခင်ကုမ္ပဏီကတရုတ်စီးပွားရေးလုပ်ငန်းရှင်တွေနဲ့ software engineer တွေတည်ထောင်ထားတဲ့ Butterfly Effect ဆိုတဲ့တရုတ်နိုင်ငံကုမ္ပဏီတစ်ခုပဲဖြစ်ပါတယ်လက်ရှိမှာတော့ Manus AI ရုံးချုပ်ကိုပေါ့နော်စင်ကာပူနိုင်ငံကို2025 6လပိုင်းကပြောင်းသွားပြီးတော့ဒီ2025ဒီဇင်ဘာမှာပေါ့နော်ဒီ Meta ကုမ္ပဏီရရင်ပြီးတော့ Manus AI ကိုဝယ်လိုက်တာပဲဖြစ်ပါတယ်အဲ့ဒါနဲ့ကျွန်တော်လည်းဘာမှမဟုတ်ပါဘူးစသဖြင့်နဲ့ Manus AI အကြောင်းကို Manus AI software ထဲမှာပဲသွားမေးကြည့်တဲ့အခါမှာတော့ပေါ့နော်သူတို့ရဲ့မူလမိခင်ကုမ္ပဏီကတရုတ်ကဖြစ်တယ်ဆိုတာလည်းမှန်တယ်2025 6လပိုင်းမှာစင်ကာပူကိုပြောင်းသွားရဲဆိုတာလည်းမှန်တယ်2025ဒီဇင်ဘာမှာ Meta ကုမ္ပဏီရရင်ပြီးတော့2ဘီလီယံနဲ့ဝယ်သွားရဲဆိုတာလည်းမှန်တယ်ဆိုတဲ့အချက်တွေကိုပြန်လည်ဖြေချပေးတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်လည်းမကျင်တဲ့သေးပဲနဲ့ထပ်ပြီးတော့ပေါ့နော်စင်ကာပူနိုင်ငံကိုဘာလို့ပြောင်းသွားတာလဲလို့မေးကြည့်တဲ့အခါမှာတော့ပေါ့နော်အမေရိကန်နိုင်ငံရဲ့ပြည်ပယင်းနှိမ့်မြုပ်နှံမှုဥပဒေအကြောင်းလို့ပြန်ဖြေရတာပေါ့နော်ဒီအကြောင်းအရာတွေကိုဆက်တွေးကြည့်တဲ့အခါမှာတော့ပေါ့နော်မိစုတယောက်လွန်ခဲ့တဲ့တစ်နှစ်လောက်တည်းကဒီ Manus AI ကုမ္ပဏီကိုဝယ်ဖို့ကြံစီကြတယ်လို့ပဲယူဆရတာပေါ့နော်ဒါနဲ့စကားမဆက်မိစုဆိုတာဒီ Facebook ရဲ့ founder မဆုကာဘတ်ကိုပြောတာပေါ့နော်Metaဆိုတာ Facebook နဲ့အတူတူပဲဆိုတာသိရလူတွေလည်းရှိလို့မသိရလူတွေလည်းရှိကြမှာပါ